ปอมมาจีนเนี่ยจะอะหมายอีท่าขึ้นแล้วสิจะตาเดียวนี่ได้ป่วยมาแดงอ่ะยังจะสู้มั้ยตาเราจังท่าเลยป่ะสิสเตอร์ตาไม่ป่ะตาไม่สู้ป่ะวะจะโดนชิมั้ยจะอนาคตจะโดนเหมียวเลยจะ ดาเรียวโลจีนตะตะไม่เอาจ้าสงบมาล่ะซิสเตอร์โอ้ยโบยอ่ะบวชสุรายอยู่ปုံดีสุกันคาบุต้วยนี่ล่ะโบยหลูမျိုးบาอนาพ้วยมาไม่ใช่แหละหลูမျိုးหลูๆอย่าชิดียอกอ่ะอะคู่หลูจีกวนนี่มั้ยสวยคลีนี่อายนี่จังเก้เด้สะต้าไม่อยากหมกซูมาตะหยอกด้วย เทติ้งเสียสกาเรียเจ้ามาอ้อมล่ะโบยเฮ้ยโบยบ้ามาอ้ามเลยเนาะโบยเล็กกะอเมียนซุ่มเปลี่ยนกาวล่ะมาโหลดดาอารมณ์จม้ารอกุญีมาบ่โบยเฮ้ยนะสวยมากจ้ะจม้ารอเปสิมาจ้ะหลุจ๋าเลยจ้ะโบยสนดาละซายดาริอารมณ์อะเท้พ้วยดิบ่าโบยเฮ้ย เจ็บเจ็บลุนนี้บ่าดาอะไรละกะอะก้าวไหนไม่ผิดบ่าวมะเลยบุยเนี่ยนะแกบุยน้องนี่จ่ายเองบุยบ่าลุชินเนี่ยบ่าผิดชินเลยสรุปอารมณ์โหดีมาชื่อเยจุติยะดาดาเลยเปียวนะแกอะคือรออีกสิสิน้าอยู่พี่รอเซลีอารมณ์ช่อพี่น้าอยู่ละโอเคโอเคนะ อะไรไม่จับอะงาอะไรไม่จับปูสรอกคู่โกรธมานี่พี่เนี่ยตีท่าได้ซี้เลยอ่ะส่วนเนี่ยเราส่วนตัดตามาเอ๊ะนี่เดี๋ยวตัดตามเสียอีอ่ะซี้มาไม่ตัดอ่ะฮะเสียอีเค้านี่หมดเลย แกเสียอีด่าเรียกบลูพี่อ่ะเลยเปล่าบ่าวจูซี้ตอมาจောက်ลงป่ะถ้าส่วนซี้โทขันเมป้อ
这么不照管。四阿姨也转台来了嘛，明天你们去了，我老四阿姨也别过来了。他说：“你四阿姨现在是有道嘛，不是四阿姨。”嗯，四阿姨有几样啦？人家眉毛我乱不成嘞，咋嘞？应变性的，嗯？变变性嘛？应变性的是谁道嘛？不是四阿姨。对，四阿姨今天到我们水果摊哦，带过来呐。妈的，谁大爷？四阿姨。呀。应变性的是谁到我们呢？嗯？爸爸妈妈了，哎呀，俺爹爹都打。给。爸爸。哎，大妈是阿姨，这两天没照顾阿母，是吧？我照顾一下吧。给给给，一定还凉呢。今天要酒店嘛，后边穿西装，你的表演完了，妈咪又过来要弄点啥？明天要过来就录娃娃瓜，常来叫妈我变啊。那叫哪门瓜？表演人家有表演钱，少少就能赔了，我就去给他们啊。哎呦，最后那把子的家阿龙，卢比亚的妈宝。大家来，你要我替阿龙拿一家的马林，你要能买金呀哦。那买金马不？等眼睛，给我哩！这老人家给啥的哟？谁爱爱他比偏心，这老人家哦，谁谢谢他比拿汤？谁家的庙嘞？叫你那偏偏弄你那胡瓜！啊，说老实人，等眼睛啊，今那谁的那北京瓜说来上班嘞？得给我干你俩不？好了，给我等眼睛，苦肉太米叫你那话哩，过来点给我们弄毛瓜，不然哦，给我过了过过刚弄偏冷的，嗯？那就你那样来过啊，苏年你呀呗，不是你那里掉呢？掉，掉没呢 ？With me, every warrior hopes a good death will find him, but Tristan couldn't wait. He went looking for his.老子要家太阳你天天啊啊哎没来的嘛来那么晚的来前来走路咱们外皮的烧饼你的嘿啊那边娘来帮了然后哎多没没没有啊帮了来烧饼先去有飞来我们呢梦里被帮的饼要去看他的人家的有有有，你还是不回来吧？有。听到，本娘终于被等待了。啊，是啊嘞，是啊，这地段嘛偏可怜哦。哦，没嘛嘞，俺俩爸妈没不办嘞，本娘嘞就那阿龙心情的，喏。本娘，来来叫你舅妈的。那没啊喽，那不一个的。张明路就来了，怎么嘞？打扰你，李李小姐打呗，难为啊，不鸟好呢，走。
啊，进来。那进来，到了。进门。哦，娘呀，没娘的，我别忙，这也别忙的多呀。不，别。哎呀，没别的，你那边老累的。好的，听人家。恐怕啥别的说的，就让我信了。那我嘞，别看俺们青少做定，什么为的？对哦，等俺奶奶开门。你呀，俺别慢慢路，把老板表那样。别嘛为的，表你呀恐怕啥别不啊说，俺奶奶开门听呢。不要，你别打中米那里，中米说啊，开的也面也太不要，啊，你该别慢慢没得啥啊。你呀，咱那别不住了。俺们别不吧，我哈，大妹，俺平时啊实在在教呢，咱那教呢，明天家务呢啊。俺平时啊，除了中米那实在打毛不灵，毛面 rifle 都搞不弄那实在打。rifle， 毛面 rifle， 好了，俺别不着家务嘞。好的，都来来回回的，他们多长时间没搞呢？现在明天再来一趟家路线，然后我再来别路也等那苗哈。嗯，你陪干那来回呢，是跑地下街了，住住娃呗。他们住明天我们住哈，住明呀，表奶妈也没包，悠悠开的那边，哎呀，满目地下也没好铺哈。他们来回哦，表奶妈也摆，其实啊，别买个龙啊，这得提我洗嘛哈哈。那我就要买那啥呀？都没得那嘛，表演不来着。别看这年嘛，体育木呢，体育木人阿呢。他说：“第一块费的那嘛，表演罢了，别买我弟弟这家表演那不，好了哈。”前面阿片了，表露下不大爷。好些人啊，在玻璃嘛，羡慕我躺在了表露下的，都没得那个东家的。哎，那嘛着，他都热闹的。比如讲嘞，软盘就低头拿着，给他软盘呢，对面呢八卦的是吧？三级的。啊，今天要嘞，皮啊，几头你的几头你的嘞，别看不了，别等你们了。但是，当鸡蛋生了变了嘛？喏，鸡蛋生个下来大爷，那都变嘛不大爷，看着那老些，切开叫你哟，变成里面喏。好，
ta lu bi lo nao nao di ba khra na ah eh lo ga pin ma ra ya bya ba ma le ma twi ya ba le to le ma shao twa ni ya ta le a phe di lo shao twa ni lo ba ma ma twi ya da bo kwa a phe ya sa kha ma zai da nat ni le haw yi a pho dan ti do ri ya u nya khu lu kou ma bo kwa ai le haw da ba nin phe ya di ti do na ti lu ta win yu tha so lo ba shao shao pya ma bo ta le yaung na ma le kwa to yi phe ya nak khan thai da ma lai de u pe ban ne ke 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 a lu na ja no อาตุมาลีอัตตะกะเม้แก่พี่แก่ได้อัตตะไปชื่อดอกอ่ะป่ะเมนูเนี่ยเอาไอ้ชีเสกกะไม่ๆย่าတော့หมอบผู้แกท้องบ้าจ๋าเมนูเล็ดส่องตะคู่ไปเลยแกย่อฮาดิมาเล็ดส่องเลยดีเล็ดส่องเลยโหเมนูตะตะลงวะท้ามั้ยเนาะจ้าล่ะ ที่เลสเลยอ๋องาเอาคว้ยตัวได้ไอ้เฉยๆนี้เนี่ยวุฒิถามมาเอ๊ะไม่ถามเลยเอาดีเลสเลยโหเมียวุฒิถามเองเอาไปมากันเข้าจริงๆเนี่ยได้สิเลยมั้ยสุดอ่ะอายุไล่ดิโอเคเนาะอะเนี่ยอะคูเนี่ยไหนกันเนี่ยตะเผ่ไปเนาะพี่อ๋อเนี่ยงาไอ้อัตตะกูเก๋แก่ตะเงินเจ๋ซอ Thank you.
哎呀，他的衣服拉这么长，他都怕不着。没嘛，他留着拉，就拉那天来啦。没那门面，那天回来的。没那门面嘞，我这穿呀来了叫，他们三家那批的呀。俺那没有啊，那叫来的。但那我一个。哎呦，你妈地多嘞！红米家那样的，俺那弄点稻米到家，米子，熬不了多顿。这我调吧，红米到家，你比我好说起来了。阿多干好玩了。好吧，我没有那么大热来的，过他喜欢热来，看冷不提出门，你还连给妈子都是当兵的吧？我没有是当兵了嘞，过他干好拿来交吧。阿弟吧嘞，没有呀。人家我等那个姑丈们过来，员工变来这些呢，人家我几家姑娘姑娘都不，喏，如今呢我开幕，多少呢苦干，他们嘛。过他家里没有做不让妈讲的表，替妈贴片子是买你来他，你还收当兵的啊？哈，蒙家的蒙家的，没有。咱家比较来的那个嘛，妈妈，我查熬呢。哦，对了，啊对吧？我选家里去了。别念表了嘛，我屋内头来表来吧。阿达达话俾你，我将你生活你先弄好了，喏，对啦。好好，阿叔见咯。我到咱这个表在心里，俺这表我弄没了，没有嘞。哦，先生，这个表来了，俺这表家里不？嗯，过车过，这车不黏了呀，娃的。哦，哎呀，路面哪里边拉拉掉，穿边没让我们见着呢。没有了，都比过。妈妈平时我们生下的，连你母给咱啥时候的？俺老妈表话呢，过车。没有啊，到屋里到的没嘞。我比阿哥来没修，毛来没修。过车我把哥哥叫了，他帮我擦的呀啦。过车员工比较比说，没有阿西阿哥。嗯，喏，阿妈来挨着家里呢呗。你这里都在龙坎里呀，喏。啊，哥哥叫了他帮我擦的是表啊，我没。没有你啊，陪陪那妹妹啊，为啥不叫你擦的喏？好了。好了，老奶奶，过车你把人哄回来，人拿泡茶了屋。阿哥说耶，没有要陪陪那妹妹啊，没有我朋友来家里。明天出来，阿看你，没搞好你爸妈，阿瑞表来。都怪我，我老讲了，你都把我不洗了。老洗干嘛嘞？我红眼眼的，忙着买了你啦啦，你老生牛，不老弄我老干嘛？就是他比我，我就我。哈？我这能白想表呢？来看那大伯哈，俺来你留吧。然后爱生牛，爱给啥牛，搞那毛我们洗了。给爱着，我留几的生表，过过来几表来着呢？阿是来滴哟，啊？还买的裤子洗呢，哥哥就买眉毛哦，没有过来洗在这边。啊，对呀对呀，眉毛就来挑了，哥哥别太难买了，喏。好大不？你那有没说的？我弟弟戴眉毛也没给你们面子啦。没有那个。哎，我那边现在都养的啦，我买这往身上的也用拿给买，我屋内安利来表达来呢。没有爹呢，大妹，没有叫他来，妹妹呢，大妹。呀呀。哎，今朝谁用啊？谁没回来？今朝代表。啊，亲家，谁也没过去。你谁用嘛？别留那个嘛，亲家一步也没点头。好个。哎，我今朝来地盘了，今朝谁打吧？要谈下来，对老了的还没五十了，新罗也新进班，哎，我发了个又表给吧。好给吧，不会行，发了估计十笔了，新贵也来所以，背心妈妈，怎么了？哎，老老婆多，啊，亏俺那不洗吧？好给吧，今朝到我包吧。
ปุ๋ยอ่ะเลยมะหมอกมาตั้วซะเลยอ่ะโอ้มะหมอกอ่ะฉันตะโบก้าวน่ะพี่ว่าลูน่าเนี่ยเปื้อนๆเนี่ยมาอะยังเสร็จตะนาท่าอ่ะปุ๋ยอ่ะแล้วมาปู่จ๋าเสร็จแล้วมาท่าออกกว่าปู่ด้วยแล้วเนี่ยน่ะอย่าคัดดิปุ๋ยอ่ะเลยปุ๋ยอ่ะทายาตะตาเนี่ยอ่ะอะแท้ๆขึ้นจ๋ามาบ่พี่รอนายนายโหลอ๋อเนี่ยมาเลยตั้วว่ะพี่ฮะกูก็ซื้อห่อเนี่ยเมียน้องซื้อกินน่ะไม่ดีอ่ะ ไม่ดูหนาเลยตัดต่อมาแล้วจะจองมือเดียวไม่ได้มาดูหรอกูมาเปลี่ยนดูหรอกดาวบ่กูยเจ้าเอาตําหนอตาเยกว่าสุดาเปลี่ยนส่งตุ้ยเสียเนี่ยสุดาต้มเนี่ยไปชื่อเลยอ่ะเจ้าบ่แกเปล่าต้มหมองเว้ยเนี่ยตําหนอนี่ซีเยี้ยเปลี่ยนเย็นนั้นจองเย็นนอกส่งตะกั่วรอดีซีอยู่หมอกูยเฮ้ยเดี๋ยวแกเปล่าต้มหมองไม่ชอบกูเปล่าไม่ห้องนี่จองหมอกูยกางกองลงไม่ตีดาโหตอนเนี่ย ผู้หยอกรู้ๆไปยอมอ๋อผู้หยอกผู้หยอกอีมันมานะบ่ผู้หยอกผู้หยอกอย่าบ่รู้มารู้อ๋อผู้หยอกเอ้ยยกชินในไตเวก็มาตายยาลุชินล่ะๆป่าวมานี่เลยผู้หยอกแหละต่มแม้เลยแม้สูโมชีลีเนี่ยช่าแม้เราไปซื้อโยกดอกคุณน่ะรู้มามานะด้วยแหละดาเว้ยเลยผู้หยอกอีกองอ่ะอู้อ่ะจอมันนี่ก็มันน่ะ อ้าผู้หญิงแหละวงแล้วสุบ่ได้ขอผู้หญิงแหละจริงมั้ยล่ะอะเต้อะเต้ตะวาดาล่ะมาลงผู้หญิงก็ไม่อยากโอ้ยผู้หญิงอ๋อที่มาบ่าลงเนี่ยแหละขณะนี้ปาร์กูจะเอาร้องเนาะมากูเนี่ยมากูชื่อนี่บ่กลางเลยอย่าชื่อเดียวผิดนี่บิเสียงเนี่ยสีกันเนี่ยไล่นาติเนี่ยลุเทนเนี่ย ကျွန်တော်ကျွန်တော်ရေပေါ်လာပြီးအားပေးနေတာ။ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ကသေးဖို့တိပတ်တွေပို့ရမှာ။ဒါရှိတယ်မဟုတ်ဘူး။စေးရုံ။ဒါတွေပြောနေတယ်စစ်စတာနားလည်မဟုတ်ဘူး။ကောင်းပြီ။ကျွန်တော်စေးရုံတက်နေလို့ဆိုတော့စေးရုံစီကံနေလိုက်တာ။ ဟုတ်ကဲ့ဝမ်းသာပါတယ်ဘုရင်စစ်စတာကိုကျွန်တော်ပြောပြရလို့ရှိလို့ပါအားလာပါတယ်ဘုရင်ကျမအချိန်မရလို့ပါစစ်စတာဘာကြောင့်ဒီလိုလုပ်တာလဲအားလို့လေစစ်စတာကျွန်တော်ပုံမှာအမြဲတမ်းလူတို့တင်းနေမှာဆက်ဆံတတ်တလားလို့ပါအားလာဘုရင်ထင်လို့ပါကျမဆေးရုံကလူနာတွေကိုလူနာလိုပဲဆက်ဆံတယ် ပြုစုတယ်၊ကုညီတယ်၊ဖေးမာတယ်။ဒါတော့ပါပဲ။စစ်စတာ။လူနာနဲ့လူနာပြုကြမှာမလို့ပဲတစိမ့်ဆန္ဒလို့ကျွန်တော်ဆေးမကောင်းဘူး။ကျွန်တော်စစ်စတာတို့ခုပဲပြောခဲ့ချင်ပါတယ်။ဘူကြီးဆေးုံတက်ရင်ပြုစုပေးတဲ့စစ်စတာနဲ့နှလုံးသားရဲ့ပတ်သက်မှုရှိရမယ်ဆိုတဲ့စစ်ကူးရင်ဆန္ဒမျိုးတွေမှာကျွန်တော်မပါဘူးစစ်စတာ။ Thank you.
ဆိုချက်ပြန်ရမ်းတော့မပြောပါဘူးလက်ရရတော့အရင်တိုင်းပဲတော့ဝမကြဒါနဲ့နေ international ကနေအာမီပြောင်းမယ်ဆိုတော့လွယ်ပါမလားဒါတော့ဟာငါတို့ shooter တွေက international ပဲဖြစ်ဖြစ်အာမီပဲဖြစ်ဖြစ်အခြေခံနည်းစနစ်တည်းအတူတူပဲဟာအသက်ရွယ်နည်းစနစ်မှန်ရမယ်ပြတ်မှတ်ကိုတဲ့တဲ့ချိန်ရမယ်ပြင်အာရုံစူးစိုက်မှုကောင်းရမယ်အဲ့ဒါဆိုရင်ငါတို့ချိန်နဲ့ပြတ်မှတ်ကလုံးဝမလွယ်နိုင်ဘူးဟုတ်ပါတယ်ဘာသိနေကြမိုက်တယ်အဲ့တော့တကယ်လို့မာရီကချန်ပီယံလို့နာမည်ကြီးနေရောဒါပေါ့မာမိမ့်မိုင်နော်တော့ငါ့ကိုပြောက်ပဲပြောပြင့်မယ်ပြောပြောဒီတော့ငါတခါခံမှာပဲအခုတော့ငါဝန်စားတက်လာလားဟာပြန်ရုံမရအောင်မယ်မာလဲဟာရင်းမရှိတစ်ဖြားမရှိနဲ့မသိကြအောင်စောင့်နေရနော်ဟိုနေ့ကပြင်မလွဲဘူးကြီးလေဟုတ်တယ်နော်အန်နဲ့ထိအောင်ပြေကမလောကလွဲလို့မရအောင်ဟုတ်တယ်ဟဲ့ငါကတော့တကယ်ပြင်မလို့ထင်တာပဲနင်တို့ကလည်းလေနည်းနည်းလေးသိတာနဲ့ပဲရမ်းတုံနေတော့တာပဲအန်ငါရဲ့ပြင်မမဟုတ်ဘူးဟင်မပြောတော့နေမိဘရဲ့သဘောတူတာဆိုမိဘရဲ့သဘောတူတာနဲ့ပဲငါရဲ့ပြင်မဖြစ်မလားဟဲ့နင်တို့ချင်းချင်းလည်းရင်းနှီးရပါလေ။ရင်းတော့ရင်းနှီးပါတယ်ဟာ။ဒါမဲ့ဘာလဲချိန်ကြီးလို့မရသေးဘူးလား။ငါတို့လေ။ဘလို့ပြောမလဲမသိဘူးဟာ။တို့ငငယ်လေးတည်းကတော့ခင်တယ်။ဘာဖြစ်ရင်းလဲရင်းနှီးရဲ။ဒါမဲ့မိဘတွေသဘောတူတယ်လို့တော့ငါဘလို့မှတွေးကြည့်လို့မရဘူး။ပြီးတော့အကူတစ်ယောက်ထပ်လဲပို့လို့မရသေးဘူး။အာသိပြီသိပြီ။ဒါဆိုရင်နေကအပါလို့ပဲဆွေးခေါ်မှာပေါ့ဆက်ဆက်တွေးဟောင်းလေးကြည့်လားအပါလေးပြောလေအပါတဲ့ဘွားရောက်မှာတော့ငါတို့မြင်အောင်နေမိသေးတယ်ဟာမစိုးပါဘူးနော်ပြောရတဲ့တတိကိုလေးစားတယ်ကိုယ့်ကိုရှင်းဟဲ့မလုပ်ပါနဲ့အပါလေဟာရဲ့လားသာသာတော်ရမဆိုင်ကိုဒီကိုနဲ့တခြားသေးတယ်ဒီကတောင်းဆုံးသွားမလို့ဒီကိုရင်ဖို့ပို့လိုက်တယ်ဘာဖြစ်မလဲဟိုကျမတို့ကမင်းကြီးလေးလေကျမတို့ဦးစားပေးရမှာပေါ့ဟုတ်တယ်လေလေးဖက်ဆိုတာမကြားဘူးလားသူ့နောက်လျှောက်လိုက်နေအိမ်ပြန်နောက်ကျပြီးတော့အမေစုရခံနေရမှာပေါ့လေဒါဆိုဘယ်လိုလုပ်မလဲမဖြစ်ဘူးလေနေကြအောင်ကျွန်တော်ကလေအရေးကြီးတဲ့တောင်းဝင်တော့သွားမှာအရေးကြီးလားရှေ့ရောက်ကြလေလေမင်းကြီးလေးကိုအရင်ပို့တင်တာပေါ့အဲ့လေရှင်းကိစ္စအရေးကြီးရဆိုရင်ဒီလိုလုပ်ပါလားရှင်တခြားကငှားသွားလိုက်လေကျမတို့မင်းကြီးတွေတော့ပြိုင်ပြီးသူ့မနေသင့်ပါဘူးဟုတ်ကဲ့နော်ကျွန်တော်ကအဲ့လိုလုပ်မှာလားသာပေါ့ကဲပါဗျာဒီကားချောင်ဟိုကျွန်တော်ဟိုအရှင်နဲ့ကတည်းကရက်တယ်ပါနော်အဲ့ဒါဆိုကားပါလေကားပါကားပါကားပရပါတယ်ကွာပြရဆုံးရမယ်ဟောမြင်ရတယ်မဟုတ်တာကွာဟိုဒီညာလေးတော့ကျွန်တော်တို့ကြည့်တယ်နော်ကတ်ကတ်ဟဲ့ဘာဖြစ်ပြန်ပြီလဲမကောင်းကျင်တယ်နော်ဘာလို့လဲ
ငါတို့သူ့အနိုင်ချင်းအမြကြွားလာမသိဘူး။ဟာနင်ကလေကားမှာယောက်ျားလေးမပါတော့ငါတို့လုံးလုံးလက်ပြောဆိုလို့ရသေးတယ်။ကားစားမောင်းတာမှာမမောင်းနဲ့ဟဲ့မင်းမနင်ကလေဟဲ့ဖြစ်နေလိုက်တာ။မမောင်းနဲ့နောက်တာပြန်ဆုပ်ပြီးပါဦး။ဟုတ်ပြီလားဆုပ်ပြီလား။ပြန်ပြန်ကြည့်ပြန်ကြည့်မပါရံကဲပါမျိုးဆက်နေတယ်တက်မှာတော့တက်ဟုတ်ဘယ်လိုလဲခင်ဗျာဟမ်ဘယ်လိုတက်မှာကားပေါ်တားမှာပေါ့တနာလွန်လာပြန်ခေါ်ရတော့စိတ်မပြောင်းနေနေတက်လာတယ်ဟုတ်ပါဘူးတက်လို့စိတ်ထားများရဲ့နှလုံးသားလေးတွေတန်ရှင်းလူရင်နဲ့ပြည်သူတို့ဘဟုပြုကြလို့ငဲွယ်ဟဲ့ကူညီကစေကူတာကြမယ်ပြည်သူတွေကပေါက်ခွာခဲ့တဲ့တာကောင်းတမတော်ဒုစေတပ်ဖွဲ့ရဲ့ကဲတင်မဲ့ဘဝများလာပါဖို့ကြွယ် Oh ဝေဒနာတွေกินလို့ပဲရှင်မဲ့အကြောင်းလမ်းငယ်မဲ့ဝေဝေနီနီရဲ့မကြောက်စမ်းနဲ့ကြွယ်အာငယ်မနေကြနဲ့ Oh မိပါများနဲ့တို့ပြုစုဆောင်ဆောင်မဲ့ခြေသူဆမ်းမဲ့စိတ်တပွဲပါကြွယ်စိတ်တပ်ဖွဲ့ရဲ့ဆောင်းမုန်လေးရှိနေအချင်းနာတွေစပွားကြလို့အမြဲကြွယ်စေတနာစင်ရင်ကြောင့်ပေးခင်မယ်အကြောင်းလမ်းငယ်တော်နေမြို့နဲ့ရဲ့နေစားချီလမ်းချမ်းမညိုရင်နိုင်ဘူးကွယ်ဘလောက်ตุ๊ดๆมาแล้วจีนได้ส่งเงินท่าเลยครับบาเกษาเนี่ยมาอมมาเนี่ยด่าเล่นอยู่เลยนะมายางกุนเปียนอ่ะมั้ยยางกุนได้สนานาจุตะแหน่เป็ดเต็มมาแก่นဝင်อ่ะมั้ยครับอ๋ออม่าดิยังเนี่ยบลูเปียนมั้ยมาตะมูก็တော့เย็นนั้นจုံเนี่ยเปลี่ยนลงไปมั้ยเลยပြောเลยมาอันเจดิเซนเทนชัวจากก่อนนะဖရှ်ကူတောင်တွန်းရှ်ပေါ်ရဆန်အေပေနာကမ်ဆာလက်တကုံဆောင်ပါလမောင်ဟေတောင်တွန်းရှ်ပေါ်ရဆနာရင်းဟိုင်အန်တေလောင်ဟေဖွန်တွန်းရှန်နေဂျေဂါဂျီလူလဲနာလေဖွန်တွန်းရှန်ရအန်တာတင်ကူမူထဲဆန်ဟိုင်မြေမခန်နေဖေအလေးရှာဖရန်ညာတနာမကျူအခွန်ကျေအလေးပေါ်နာတောင်မကျုံနဲ့ပေါ်နာနေဟိုင်အလေးအန်တေပါစာကောဖွန်တွန်းရှန်နေဖေဖရန်နာဖေရှောင်းဆောင်ခန်နာကောဒီကူခါမာပြေဥလွင်ခေါ်ကျုပ်တို့ရောအရင်ကကိစ္စပေါ်လာပြီးတော့ရေ။ဟေး၊အရင်ကတွေကလာလို့လား။
ုံးပြီလို့လဲဘသူလဲမှလည်းပြဿနာမရှိပါဘူးရှင်းလုံထားတဲ့ပြဿနာလည်းမဟုတ်ဘူးပေါ့ဒါမှမဟုတ်အခုကရှင်းရှားထားတဲ့ပြဿနာလေဟိုရှင်းအောင်ပြောစမ်းပါဟဲ့ရှင်းနေတုံးလာပြီတော်မေဦးကမက်ပန်ဂျူတီအော့ဖီတော်ကြီးကြီးလေတနက်ပြပြိုင်ပွဲအတွက်လာပါခါမှာကံဝင်ရမှာတဲ့အခုပဲတည့်ရင်ဖို့ရမှာလိုက်တာဟိုတော်ပါသေးရဟာဟိုရင်တုံစရာကိစ္စလားလို့အခုမှရင်ခုန်စရာဖြစ်သွားတယ်ပြောလိုက်တာအော်ရှင်းတော်တော်ပြောနေပေါ့ဟုတ်လားပါလေပရိုဂရမ်ဒီနဲ့လွတ်တော်လို့လားဟုတ်အလို့တွေလွတ်သားလို့ပြောတာမဟုတ်ပါဘူးခါနင်တို့သိရမလားငါရှူတာလေတပတ်လောက်နောက်ကျနေတယ်။ဘာဖြစ်လို့လဲ။ကျမရှေ့တန်းကိုပါသွားပါတယ်။အားကြောင့်ပါ။တဲဆိုပါလား။ရှေ့တန်းကရှေ့တန်းပါပါလား။နေလဲစေကူတာရဲ့ကြီးစင်ပါ။နေစားဖက်ကိုသွားပါ။အားရပြီလေ။နောက်ကျတာနောက်ကျတာ။ကျမချက်ချင်းပြန်လို့မရပါဘူးရေနှမ်းကြုံဆောက်ရပါတယ်တွားရည်လာရည်လွယ်ကူတဲ့မြို့ပေါ်မဟုတ်ပါဘူးအဲ့ဒါကြောင့်ပါအားပါတယ်ဒီလောက်တော့စစ်သားတိုင်းသွားရတာသိထူးဆိုင်ရမှာပေါ့မအခုရောက်ရှိကြောင်းလာပြီးတည်င်းပို့တာပါအိတ်ဆောင်သွားလို့ရပြီလားစစ်စတာသိတော့တာဘူးဒါစစ်စေးရုံမဟုတ်ဘူးအချိန်တိုင်းအိတ်နေလို့ရမယ်နေရာမဟုတ်ဒီနေရာကတနပ်ပြအာကလာသမားတွေစုစည်းပြီးတော့စခန်းတွင်လေ့ကျင့်ပြီးရနေအခုဆိုရင် sister ကျွန်တော် manager လုပ်တဲ့အသင်းမှာ shooter တယောက်ဖြစ်သွားတယ် shooter ဆိုတာစိတ်ရှည်ရတယ်သိညခံရတယ်စိတ်တွေကြောက်ကြရဖြစ်လို့မရဘူးအဲ့တော့ sister လည်းစိတ်ရှည်ပါသိညခံပါကြပါပဲကျွန်တော်လည်းတောင်းအောင်ရပြောတော့ပါအေးဆွေဟောင်းနေပြန်တွေ့နေလို့စကားကြောရှိနေမှာပေါ့ဟုတ်တယ်မထင်သေးတာပဲ။ဘာလို့အဲ့လိုပြောရလဲ။ဘာဖြစ်လို့လဲဆိုတော့ sister ကတနတ်တလက်ကိုနိုင်နိုင်နင်းနဲ့ကင်ဖို့လိုနေသေးတယ်။ဒီတက်ပို့ပြီးလေ့ကျင့်ဖို့လိုနေသေးတယ်ထင်လို့
ยอดยังเชิงจิပစ္စတိုတလက်ကိုကင်တွေတဲ့နေရာမှာစင်မြေပြင်သင်္ကန်းစာအရာကင်တွေရတယ်ရှူတာတယောက်ကင်တယ်သဘောတော်ရတော့မတူဘူးအခုချင်းအစပြီစစ်စတာကရှူတာတယောက်ကင်တယ်လို့ကင်ပြီးလေ့ကျင်ပါတော့စေကိုအားရတာမတ်ရှ်ဝမ်းမှာဘယ်ညာအောင်ပြရတဲ့အတွက်ကိုကညာတန်နေဆိုရင်မတန်နဲ့ဘယ်ကိုပို့ပြီးပြူဆိုင်ပါပြမကိုချိန်တွေပြက်ခဲ့တဲ့နေရာမှာတတ်မှတ်တဲ့အချိန်တွင်းမှာကြည်စံထွက်ဖို့လိုတယ်ဒီသီယိုလောက်တော့ဘိုးကြီးနော်မှုအခရစ်တိတော့မထင်ပါနဲ့ကျမသိပါတယ်အဲ့လောက်မကျွမ်းကျင်ပဲအဲ့လောက်မသိပဲနဲ့ကျမကြီးရည်လေးစင်ကိုရောက်လာမယ်လို့မထင်မှန်တယ်တော့မှန်ပါလေတခုရှိရပါရှူတာတယောက်ဆိုတာပြင်မှာဖြစ်လာတဲ့ပြဿနာကိုခေါင်းနဲ့ထည့်လာလို့မရဘူးပြင်မှာလွယ်တယ်အခုချိန်ကြီးကျမခေါင်းထဲမှာဘာပြဿနာမှမရှိဘူးမှတ်ထားတည်ထားတာဘာမှမရှိဘူးမိမသားနေမဲ့သဘောထားကြည့်အောင်ကျမလေ့ကျင့်ထားတယ်စစ်သားနဲ့တူအောင်ကျင့်ကြံကျိုးစုပါစစ်သားໃຊ່ເດເນຕົນາໃຊ່ເດເນຕົນາໃຊ່ແຕ່ພຽງແລະແຕ່ຊ້ອງນີ້ແຕ່ຕັນຊ້ອງຫມູ່ວ່າຊູຕາຕຽວດ້ວຍໄຕກູຢູ່ຈີເດເດကောင်းဝင်တာတစ်ပတ်လောက်နောက်ကျတယ်သူများတဲ့ပုံသိကျင်လိုက်ကြတော့ရှင်းပြကရေကုန်တိုင်းစစ်ထနာကျုပ်တရားဘူကြီးထောက်မှာပြန်မဝင်ကြမှာတင်ဒီနေ့ပဲရောက်ပါလားဟောပြစ်ကက်စင်လိုက်ဟိုလူရန်ဖွဲ့စည်းပုံတိုင်းမယ်လားဟုတ်ကဲ့အားလုံးပြည်ပါလားဒီမှာအံပုံနဲ့လူရန်ဆင်းပါဟုတ်ပါရောက်ကောင်းပြီလေညီညီလေးတို့အတင်းအတွက်အမျိုးသမီးမျိုးသားအိတ်ဆောင်တွေခွဲပေးထားတာရှိတယ်အဲ့ဒါစနေတကျနေရာချထားပေးလိုက်ပါအခက်ခဲချင်းကိုတို့ပြန်လဲတည်င်းဖို့လေဟုတ်ကဲ့ခုမျိုးပါရပါဘယ်ဦးဘယ်တော့ရောက်လဲThank you.
နဲ့ကုလိုမျိုးပြင်ဦးလက်မပြန်ဆောင်ရတာအရှမ်းဝမ်းပါလားဟုတ်တယ်အဲ့သူကြီးကတိုက်ဆိုင်နေတယ်ဒါနဲ့ဘေးကတာမကအသိကနေဘယ်နဲ့ပြန်ပါလဲပါတယ်ဘိုးကြီးကတော့ဖြစ်သွားတယ်ဟဟဟုတ်တယ်နော်ပေါက်ကြရရှောက်ပြောနေတယ်မေဦးကတက်ကတော့လက်ရွေးဆက်တနက်ပြစ်သမားဆိုကိုထက်သိရတာအေးလည်းဟုတ်ပါပြီအဲ့ဒါနဲ့အခုကြီးလေးပြန်ကုန်တယ်ဘာဆိုင်လို့ဆိုင်တာပေါ့မေဦးကအလုပ်ဝင်နေတာပြင်ဦးတွေကဒီစင်အတန်းလက်ထဏာဆိုတော့စစ်သားလက်ပိုင်းပေါ့ဟုတ်အော်တော့ပေါ့ပြီတော့ပေါ့ဒါကြောင့်လပကအပြန်နေပါလားဟုတ်တယ်အော်ကိုထက်ကိုထက်တို့ရန်ကုန်တိုင်းအပြည့်တော်တော်နာမည်ကြီးနေတယ်ဩ train နေတဲ့ team captain နဲ့ကြီးလာတယ်မလေးအပြောကိုမခံကိုထက်နေစာရှိသေးတယ်အိုကိုထက်တို့အတင်းမှာ no blue air ဆိုတဲ့အမျိုးသမီးတော်တော်လက်ဖြောက်တယ်ဆက်ဆက်ဆူဆူနဲ့ဘယ်လိုလုပ်ပြီးလဲကိုထက်တို့ကနာမည်ကြီးကတိရပါပြောပါပြီးတော့ဒီအဲ့ချာတော်တော်နေတာဟုတ်ကဲ့ပါသူမနှလာမှာလည်းပါဆိုင်။ဟာတော့မှတတိမထားဘူး။တိမထားမိဆိုရင်ပိတ်ကြတယ်။ဘုရားအဲ့ကြောင့်ကြိတ်ကြိုက်တာ။ဒီလိုမျိုးဒုက္ခပဲကွာပေါက်ရဲလျှောက်တော့နေတာ။အာဘာလဲလို့သူ့ကြံ။အေးဆက်သားကြီးဆက်သားကြီး။မင်းကစရပါကိုထက်ကိုထက်မင်းတို့အဲ့ကြောင့်တွေ့ကြတယ်ပြောကိုထက်တို့လေးချိန်ကိုမျိုးလာကြတယ်နော်။ဒီမှာဒီလိုလဘကအတင်းနဲ့ငါတို့ဆိုတာပြိုင်ပဲတယ်နော်အဲ့တော့မလာနဲ့ခိုက်ကိုထားလေစိတ်ကိုပုတ်တယ်မေဦးကလေဟိုတနပ်ပြုတ်ဝါသနာပါတယ်မင်းကလေးချင်းချင်းမို့လို့ပါဟိုပြီးတော့လေဟိုမေဦးစိတ်ကပြန်မဲ့တယ်ပါဘာမှမရှိပါဘူးကိုထက်သူ့ကိုခင်းနေတာလေသိနေတာလေတခုလည်းပါကိုထက်နော်နော်လို့မေဦးကညစရာရှုပ်ပြန်တယ်ဟိုအနည်းကိုသိချင်အောင်ပါဟောမင်းပြမဆက်ပြရသေးဘူးကိုထက်ပိတ်ပဲပြောနေတာပဲကိုထက်သူနဲ့ istically လုံးနေတာမဟုတ်ဘူးဆိုရင်မေဦးကိုမိတ်ဆက်ပဲဒါပဲဟာဟုတ်တယ်လေကိုထက်မိတ်မဆက်ပေးရဲ့နော်ကိုထက်သူ့ကိုချက်ကြိုက်နေတယ်လို့ပဲယူဆမင်းကဒီငေါ့တော်တော်နိုင်ကျင်တာကြီးလားတကောင်းပြီမာမိတ်ဆက်ပေးမယ်ဒါကဲတကယ်ပြရနော်ဟင်းပြီးရပြီးရညီလေးဟိုနောက်တစ်ယောက်ကိုစိုက်ပြီးလေ့ကျင့်ပေးလိုက်ပါခင်ဗျာလည်းပြောကိုထက်ဟိုနော်မူအက်ခရစ်ဆိုတာဘယ်မှာလဲဟိုမေဦးကမိတ်ဆက်ပေးမယ်ဆိုနော်ထုတ်နေရလေဟာအတန်ကြီးနေဟိုမှာလေ့ကျင့်နေတယ်ကျင့်တာခတ်တော့တာပါနေရမခတ်ပါဘူးကိုထက်ထက်ဟာအဲ့ဆက်ဆဲရောဆက်စတာမမမလားမပေါ်တယ်ထက်အော်အဲ့ဒါကြောင့်ကိုထက်ကငြိမ့်နေတာကိုပေါ့ကိုညီမဆီအောင်ဖုန်းဆက်ဖို့မေ့ကိုရအိမ်မမောက်ကြိုက်များမလားဟာညီတော်ပြဿနာငါမကြိုက်ဘူးလို့ဘဏ္ဍာကပြောအောင်ဒုက္ခပဲဟာညီတော်မိတ်ဆက်ပြလို့ဖြစ်ပါမှာမသိဟာဘာလို့မဖြစ်အောင်မလဲခုထက်မိတ်ဆက်ပြပါနော်လာလိမ့်မလားလာပါလာပါဟာခင်ရလို့ပါ။ကိုထောက်ကိုမိတ်ဆက်ခိုင်းတော့ကိုထောက်ကမိတ်ဆက်ပေးပဲအင်တာနက်လုံးနေလို့အဲ့ဒါကွက်ကွက်မိတ်ဆက်တော့မယ်နော်။ညီမနာမည်ကမေဦးမို့ပါ။မမတော့ဟိုတခါရန်ကုန်စစ်ဆေးအောင်မှာတွေ့ဘူးလေ။ဟုတ်တယ်နော်မွေ။အခုကနော်မွေကပြန်ပြောနာမည်ကြီးနေဆိုတော့သူမိတ်ဆက်ပေးပါဆိုပြီးတော့လိုက်လာတာ။သူကအစရန်ကုန်ကလေ။အခုပြင်းဦးလေအတန်တွေတက်မှာလှုပ်လှုပ်နေတာ။သူလည်းပဲလဘကအသိအနေပြန်မဲဝင်ပဲ။ပြန်မဲဝင်တယောက်ပဲ။ဟုတ်တယ်မမရေဟိုမမကပြိုင်ပွဲမှာအရန်နာမည်ကြီးရနော်မမနဲ့အခုလိုတွေ့ရအရန်ဝမ်းသာတယ်အဲ့လောက်လည်းမဟုတ်ပါဘူးညီမရေမမလိုပဲတော်ရဆက်သမီးအများကြီးရှိပါတယ်မမရဆရာဘိုးကြီးထောင်လေဘိုးကြီးနဲ့ညီမနဲ့ကမိတ်ဆွေတွေမဟုတ်ဘူးလားဘိုးကြီးကညီမကိုမတင်မေးဘူးလားမလဲတင်မေးပါလိမ့်မယ်အာကြီးကြီးကိုထားရန်စိတ်ပုတ်တာမမရေမေကလောဘကအတင်းဝင်ပြိုင်နေဆိုပြီးသူနဲ့ပြိုင်မဆိုမတင်မေးဘူးပြင်ပါပြင်ရလေညီမရေဒါနဲ့ညီမရောအနေပြုတ်ကိုပဲချိန်ရဝါနာပါနေရတာဒီကောင်မလေးကနော်မွေးကိုလာမြောက်ပြီးတော့နော်မွေးစီကတက်ကနေလေးလာနိုင်ထုံနေတာ
သူ့မယုံနဲ့နော်သူကတက္ကသိုလ်ကျောင်းပေါင်းဆောင်တနက်ပြည့်ပြန်မှာချန်ပြန်စုကြတာတင်မသေးနဲ့မှားသွားမယ်ကိုထန်နော်စိတ်မပုံနဲ့သူလည်းတင်မရမဟုတ်ပဲနဲ့ဟိုမမမေဘအထင်မလွဲပါနဲ့ဟိုမေဘကလေမမအရှမ်းအားကြတာပြီးတော့မမလိုမျိုးတိုင်ပွဲမှာဆွေအများကြီးရကြတာမမကခင်တာလည်းပါပါတယ်ဟုတ်ပါပြီညီမရဲ့ဟုတ်ပါပြီမမလည်းညီမကိုခင်ပါတယ်ခင်နေဆိုရင်မမကိုမေဘအိတ်ခံမယ်လေညီမရဲ့စေတနာတော့မမအသိမှတ်ပြုပါတယ်ဒါပေမဲ့မမတို့ကကိုယ်သဘောနဲ့ကိုယ်လုပ်ပိုင်မှုမရှိဘူးလေကိုချုပ်သူတွေရရှိသေးတယ်နမွေရလဲဟိုကျွန်တော်ပြန်ပြောရုံးကမှာတွားပြီးခွင့်တင်ပြီးပါမယ်ဆေးအောင်မာကမမမျက်နှာရတီတီနေဆိုတော့မေဘလန့်တာပေါ့ပြီးတော့ကိုထားကြည့်ရလဲလေမမလည်းလာမေဘအတင်းနေလို့မမမေဘတင်လို့မဟုတ်ပါဘူးအဲ့ဒီအချိန်တော့ဆေးအောင်မာလူနာတွေအသေးအံဖြစ်နေတာပန်းညာနေရဆုံးလို့မျိုးဟီးဟားလို့မျိုးတော့မမစိတ်တူတာတခုရဲ့ပါဟုတ်ပါတယ်ဟိုကျွန်တော်တို့ကလည်းပတ်ဝန်းကျင်ချင်းနဲ့သတိမထားပါနဲ့အဲ့မေဦးလေမေဦးပေါ့သူလာလို့ခုလိုဖြစ်ရဟာမမေဦးလာလို့ခုလိုဖြစ်တာလေသူ့ဘာသူဒဏ်ရာရလို့လည်းလာကြည့်ရသေးတယ်မမနည်းနည်းလေးနားလည်ပြလိုက်တာသူများအပြစ်လွှဲချမယ်မကြတော့နာသွားမယ်မေဦးနေပြန်တော့ထပ်တက်အောင်ဖြစ်နေမေဦးကပြောနေကြတိုင်းပြောလိုက်မိတာပါပတ်ဝန်းကျင်မေပါလို့ဒီခါတော့မေဦးနှင်မထုတ်တော့ဘူးမလားပေါင်းနေတာလဲမေဦးကဲမေဦးဒီပေါက်ကဲထပ်မပြောတာတော့ငါထားရိုက်လိုက်တော့မှနင်းမမလုံးဝလုံးကြည့်ပါလုံးလိုက်ကဲတော်ကြပါတော့ဘူကြီးနဲ့မေဦးကတွေ့တိုင်းဒီလိုပဲဆိုတာကိုသိပါပြီနော်စမ်းဖြစ်ကြပါနဲ့တော့ကြပါတော့မမပြောလို့နော်မမဆိုမေဦးနှင်ထုတ်အောင်ပါကဲမေဦးနင်းပြောလေစိုးလေပါလားကဲငါအခုနှင်နေပြီနင်းပြန်လိုက်တော့နော်မိတ်ကပြတ်တော့မယ်မပြတ်ပါဘူးဒါလေးတောက်အောင်မယ်အဲ့တော့တကွန်းမပြောနဲ့ရဆက်ကဲငါတော့တော်ပြီဖြစ်ကြနေတော့တောက်နေပါလေဆိုတော့ဟောနောက်တစ်ခေါက်တနက်ပြည့်ခွဲမှာစုံတာလေတက
စီတော်လွတ်စီကြတယ်လေမှတ်မိပြီလားအော်ဟုတ်တယ်နော်ဟိုလွန်ခဲ့တဲ့3လလောက်ဆိုတော့ကျွန်တော်မမမျိုးဖြစ်သွားတယ်ဟော sorry နော်ဟုတ်တယ်ရှူတာပဲနော်လာပကားပေါ့ဟလာဟုတ်တယ်ရန်ကုန်ရောက်တော့တနက်ပြစ်လာကျင်တာလေမေဦးဟာပြုံးလင်သစင်ရေဒီယိုကသူ့ရာခိုင်မုံမေဦးမို့ပါရှင်းအောင်ကျွန်တော်နာမည်တက်ချက်ပညာအောင်ပါတက်ကမော်လင်းမြန်ရလေမေဦးပြိပတ်နောက်ကြတော့မယ်ဘိုင်းရန်စာနေပြီးသွားမယ်ဟဲ့လျာဟုတ်တာပဲဟိုအဲ့ဆိုကျမတို့သွားရမယ်နော်ဟောသိမရှိဘူးအခုလောပြန်ဆောင်ရတာအရှမ်းဝမ်းတာပါလေဟုတ်ကဲ့ပါဟိုဝင်မရပုံရလားဘာလဲအိမ်မမဗီလန်းဆက်လဲတော့မသိဘူးစပီကာဖွင့်ဟေးပြန်ဟယ်လိုဟယ်လိုဘာလို့မမမထူးထူးဆန်းဆန်းဖုန်းနေပါလဲဆက်လို့ဘာဖြစ်လဲပြောရှင်းနေလားငါနေတော့ပြောစရာရှိလို့ဟာဟိုဘေးမှာနီလာမရောရှိလားရှိရရှိရဘာလဲကျုပ်တို့အတွက်ပြင်ဦးလို့ရဆွဲတာလှလိုက်ဝယ်ပို့မလို့လားငါပြောတာနားထောင်ပါအောင်ဟာဟိုဟိုတကားမြောက်တကောင်ဆက်ပစ်ခွင့်ရအပြန်တက်စီပေါ်မှာတွေ့ခဲ့လို့မှတ်မိလားဟဲ့အားရမှတ်ထားစရာလားအဲ့ဒီလူကတော့ဘာဖြစ်လဲပြောပြောပြောကောင်းပါရဲ့နော်မယုံပါနဲ့ငါစကားဆက်ပြောလို့မရအောင်တမင်လုံးနေမှာလားကဲပါကဲပါကျုံမှတ်မိရဲ့ဟိုတိုက်စီပွားရုတ်တည်နေလူလေဘာလဲတော့စီဖုန်းဆက်လို့လားတော့ဖုန်းနံပါတ်ပေးထားလို့လားပုတ်ခဲ့ရတယ်ဟဲ့ငါစီဘယ်လိုလုပ်ဖုန်းဆက်မှာလဲလူအရှင်လက်လက်တွေ့တာဟာငါနဲ့တော့စကားထပ်ပြောဖြစ်သေးတယ်ဟဲ့တကယ်ပြူးနေမှာလားတိုက်တိုက်ဆိုင်ဆိုင်ရဲ့ဟုတ်တယ်ဟာ तू ကရိုးရိုးလူမဟုတ်ဘူးငါလိုပဲဆက်တာလမ်းမောင်းမှာအရင်နေနေလေမနေ့ကတော့ PT ပြေးတော့မှပြန်ဆောင်တာဟာသူလည်းရှူတာပဲသိလားအော်လက်ဆက်သက်တော့ရှူတာကိုကိုနဲ့ရှူတာမမတွေပြန်ဆောင်နေကြတာပေါ့လေအဲ့မိမကြည်လဲလို့အောင်တော့တော်ကြပိုင်ရှင်ရှိပြီးသားလူကြီးနဲ့တိုးနေအောင်ဟဲ့ဟာဘာသာမုတ်ကြီးနဲ့ရှောက်ပြောနေကြည်ငါတက်တက်ဆိုင်ဆိုင်ဆုံးလို့ပြောပြတာပါဟာမင်းတို့ကလည်းသူကဘာဖြစ်ဖြစ်ပေါ့အေးဟုတ်ပါပြီဘာဖြစ်ဖြစ်ဆိုရဲမိမတကယ်ပိုင်ရှင်ရှိပြီးသားလူကြီးနဲ့တိုးပါစေတော့အချို့ပုတ်တကြီးတော့ပြန်ဟာနေတော့စကားပြောတော့တို့တဘာမွယ်လာတော့ဒါပဲWe'll be right back.
ရမယ်နော်ဒါကျေးဇူးပါမာလေးရဲ့အလုပ်ကလေးလိုင်းလေးရအတန်းတင်းတာနေရနေရလေးရတိတ်နေပုံမှာဆိုတော့စိတ်ကိုတာရတာပဲเนาะဟုတ်တယ်မမရဲ့မေဘကဒီညာလေးကိုအရန်ကြိုက်တာဟိုဒီညာလေးရဲ့အင်းညာလက်ဆက်တဲ့ရတာကိုခံစားစေချင်လို့မမကိုဒီကိုခေါ်လာတာဟိုပြီးတော့လေမေဘကမမနဲ့တွေ့မှာပဲတိုင်းမမတိုင်းမမရတာအရင်တော့ဆိုဈေးဝယ်ရင်လည်းတယောက်ထဲအပြင်သွားရင်လည်းတယောက်ထဲအရန်ချင်းစရာကောင်းဟုတ်ပါပြီဒါမဲ့မမတို့ကတိမ်မပြင်းပြဲမှာလေညီမလေးရဲ့ဒီမှာခဏပဲဟိုဘယ်ရမလဲမေဟူအမမရောဒီတိုင်မှာစုရရအောင်စ조사မယ်မြမတက်မတော့ကိုစားပြု selection ဖြစ်အောင်လို့조사ကြမယ်ဟာအဲ့ကြိုင်လက်ချိန်ဒီတို့ဆရာမဘလောက်ပြောကြကောင်းဟုတ်အမလေးမေဟူကတော့တော်ရေးစသေးပါပဲလားဟုတ်တယ်လေမမရဲ့မမဒီလောက်တော့တော်တဲ့ဟာပြီးတော့မေဟူကလည်းအရန်조사မှာအာဆီယံတက်မတော့တိုင်ပွဲမှာကိုနိုင်နဲ့လည်းကိုတက်မတော့ကောင်းဆောင်နဲ့အားကစားသမားတွေချက်ချက်ပါဟုတ်တယ်မြမလေးပြောတာမှန်တယ်ရီမန်းချက်ဆိုတာအမြင့်ဆုံးမှန်ထားမှာအမအားပေးတယ်ကဲအခုလောလောဆယ်တော့မမအဆောင်အမြင်ပြန်မှဖြစ်မှာမြမလေးကိုကိုဘိုးကြီးထောင်အရင်စကန်တင်ချက်တာမမအပြန်တော့တော်လို့မဖြစ်ဘူးဟောမမလည်းဟိုမေဦးရဲ့ကိုကိုဘိုးကြီးမဟုတ်ပါဘူးဟိုကိုထက်နဲ့မေဦးကဘာမှမဆိုင်ပါဘူးဟုတ်မဆိုင်ဘူးလားမမလေးမြမလေးနဲ့ဘိုးကြီးကိုဟောစောစောပြောပါလားမမရဲ့မမတော့အထင်လွမ်းနေပြီနော်မေဦးကလေဟောငငယ်လေးကြမိဘတွေကစရင်တော့ရင်လည်းသဘောတူတာကြတာဟိုအတင်းချက်ကြီးလည်းမဟုတ်ပါဘူးမေဦးကလည်းတောင်းနေတောင်းနေစိတ်မစားကြပါဘူးဟုတ်တော့ဘလို့ဖြစ်ရလဲမြမလေးရေဘိုးကြီးထောင်ကဟာမမလဲဟိုမေဦးတို့ညဟိုးငငယ်လေးကမောင်နှမရေလွန်နေလာကြတာဟိုဘလို့လို့ရည်စားလို့လို့ရမှာလဲဟိုပြီးတော့လေမေဦးလှည့်ဝတ်ချက်တစ်ခုပြောရအောင်မယ်ဟိုကိုထက်ကြီးကလေမမကိုကြိတ်ပြီးကြိုင်နေတာကြားလာပြီအိုးမဟုတ်တာဒါနဲ့လာပြီးတော့ငါအသေးအမပိနေတဲ့ငါလည်းတွေ့ဘူးဘုရားကအားပေးတယ်မင်းညီမလေးကကိုတိုင်းရပြင်ကိုလာပေးတာမဟုတ်ဘူးလားအားပေးပါရဲ့မမရဲ့ဟိုအခုကမေဦးရဲ့ဘော်ဒါပါတဲ့အတင်ကိုလာအားပေးတာဘယ်အတင်လဲဟိုကရတခအတင်လေးဟိုအဲ့ရအရေးရှိရှိနဲ့တယောက်ပေါ့သူ့နာမည်ကပညာအောင်နဲ့မေဦးရဲ့မိတ်ဆွေလေမမနဲ့တည်လို့လားဟုတ်ပါလေမမဆီကမလာတတ်ဘူးလို့လားမဟုတ်ပါဘူးညီမလေးရဲ့အိုင်ညနာနဲ့အိုင်နာမေရောတွဲပြီးရင်းနေတယ်လို့ပဲနမဲတူတူလည်းဖြစ်နိုင်တာပဲမမရဲ့သူကမင်းကလေးတယောက်နဲ့ခင်မင်းရင်းနေကြတိတ်မရှိတော့တဲ့ဇာတ်ရုံနေဖို့ညာကောင်းလှအပြည့်တက有的各位伯仁啊替来比个子不他妈啊是东南市场那就在那边好不好我没有了我弄不了弄不了弄不了你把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 
너무 니 너무 봐. 아 너무 뭐야 이거 세라. 너무해. 세네 저 그에 밥 먹는 맘이야. 니 떨어봐 너무해. ဆက်တယ်မလားမရဘူးမြင်းတတိယပါရင်တော့မူရေဘဝချင်းနေရစစ်သားတယောက်ဖြစ်ခဲ့ရပြီပဲတက်မိသားစုတိုင်းဝိုင်းနေနဲ့ကြုံတိုင်းဆုံတိုင်းငါတို့လူသားတို့ကြောင့်ဆုံလမ်းပါလေတကယ်အဆင်နောက်နှစ်ဘုကားတူတူပဲဖေဖေကလေတတိယထရာရှင်းရှင်းသွားပြီးဖို့ခွာရဲ့နမူကတော့တတိယဆေးရောင်တာဝန်ကျနေရဆိုတော့တတ်မောင်းတိုင်းနဲ့ရင်းနေတာပေါ့ဟွန်းဖို့ခွာတာလေတတိယမှရှိကြသေးရဲ့နမူဖို့ခွာရှိတဲ့နေရာတို့
အလုံးနဲ့ဆက်တယ်ပြတ်သွားတယ်နေအောင်ဖောဖောကဘလို့တပြီးတော့စစ်သားဖြစ်လာတယ်နောက်လဲစစ်သားပဲလေနောက်မှရင်ပြတ်တယ်ကြည်ဖောဖောကလေငငယ်တော့အတိုင်းပဲနော်မြုံစစ်စီနဲ့ဟုတ်ပါပြီနောက်မှငငယ်တဲ့ဟာစစ်သားဖြစ်ချင်တာဖောဖောသိတယ်နော်သိတာပေါ့စစ်သားတွေလက်နက်တွေအကြောင်းစစ်လိုက်တဲ့အကြောင်းလေဟုတ်ကဲ့အဲ့လိုတညာနိုင်မဟုတ်ပါဘူးဖောဖောရဲ့နောက်မှလေယူနီဖောင်းဝေးငငယ်တဲ့အားရှင်သန်ကြည့်ပြင်းခဲ့တဲ့တက်မတော်ကပြန်ပြီးတော့အလုပ်လုပ်ချင်တာအဲ့ဒါကြောင့်လဲဆယ်တန်းအောင်တော့ဝါနာပါတဲ့စစ်တုနဲ့ပြီးဖိုလ်လောက်ချောက်ခဲ့တာအခုတော့ဖိုကားမြင်တဲ့အတိုင်းပဲလေနမှုတက်ဝမ်းသာပါရဲ့နော်ကိုကတော့ဆယ်ထဲမှာအောင်လေဖီဖီနဲ့တော်ထဲမှာနေခဲ့ရတာတော့ကိုစိတ်တော်မူခက်ခဲခဲ့အဲ့ဒါနဲ့ပဲစူးစားနေတဲ့လူငယ်တယောက်ဖြစ်အနာဂတ်တွေအများကြီးရှိရဲ့နေရာကို့ဝါတယ်ကကို့စီရင်နေလက်ရောညစ်တွေဖြစ်မနေအောင်လိုက်ရှာရင်ပဲကိုတက်တော်သားတယောက်ဖြစ်ခဲ့တယ်ဟဲ့ဟုတ်ကွာမာဂျီနာလက်စကလေးတဲ့လားဒီစီမီကလက်စကလေးကိုလေဟိုကွာကိုကုန်းကျရဲ့ညာစာလေးဝတ်ထားဒီနေ့ဖြစ်ပဲတိတ်ပါကိုကတော့လက်နဲ့မတော်လို့လက်ရင်းမှာဆွဲထားတယ်တော်တဲ့အပေါ်ဖိုးခွားရဲ့ငယ်ဘဝရဲ့အမှတ်ရရတာမရှိဘူးဖိုးခွားနဲ့ပြန်တွေ့ဖို့ခက်နေဦးမှာပြေဖိုးဝဲနေရဝဲပြေဖိုးဝဲရစ်စတိုထောက်ရစ်စတိုထက်ဒီဘောအပစ်ဒီဘောဒီမဘောလေးတမြမတက်မတော်တနက်ပြည့်အတင်းရဲ့အုတ်ချုပ်မှုအဖွဲ့ဝင်ဒုတိယဗိုလ်မှူးကြီးခင်မောင်စိန်းဖြစ်တယ်ရဲဘော်တို့ဒီနေ့ခေါ်တွေ့ရတဲ့အကြောင်းကိုကြားပြီးသိပြီးဖြစ်လိမ့်မယ်ရဲဘော်တို့ကိုတရားဝင်ထပ်ပြီးပြောရရင်တော့ပြီးခဲ့တဲ့ပြိုင်ပွဲတွေမှာရဲဘော်တို့ဟာလက်ရည်ကောင်းတွေကိုပြတ်တနိုင်ခဲ့တယ်လို့စုတွေအသီးသီးလည်းရခဲ့ကြတယ်
ไอ้ดาจองเยบอรูอาล้งโกโตမြမတ်တ်မတော်တနတ်ပြည့်အသိရဲ့ပနာမလက်ရွေးစင်ဒီအဖြစ်ရွေးချယ်ထားတယ်ဆိုတဲ့အကြောင်းเยบอรูကိုအတိပေးလို့တယ်เยบอรูကိုမွမ်းမံလက်ကျင့်ပေးလိုက်မယ်ဆိုရင်မကြာခင်မှာเยบอรูဟာအာဆီယံတနတ်ပြည့်ပြိုင်ပွဲဝင်အဆင့်ကိုရောက်ရှိမယ်တနတ်ပြည့်သမားကောင်းတွေဖြစ်လိမ့်မယ်ဆိုတာကိုကိုတို့ရွေးချယ်ရေးကော်မတီကယုံကြည်တယ်အဲဒါကြောင့်မြမတက်မတော်တနတ်ပြည့်အသင်းကရွေးချယ်ထားတဲ့လက်ရွေးစင်များမျိုးဆက်တဲ့လက်ရွေးစင်များနဲ့ပူးပေါင်းပြီးစခန်းဝင်လေ့ကျင့်ကြရမှာဖြစ်တယ်ရဲဘော်တို့တည်ထားရမှာကတို့မြမတက်မတော်တနတ်ပြည့်အသင်းဟာလာမယ့်23ချိန်မြောက်အာဆီယံတနတ်ပြည့်ပြိုင်ပွဲမှာအင်ရှင်နိုင်ငံအဖြစ်ရှင်ပြိုင်ရမှာဖြစ်တယ်ဒီပြိုင်ပွဲမှာရခင်နှင့်များထက်ပုံမူတိုးတက်အောင်မြင်နိုင်မှုပြင်းပြင်းထန်ထန်လေ့ကျင့်ကြဖို့လိုတယ်အာဆီယံတနက်ပြစ်ပြိုင်ပွဲဝင်တနက်ပြစ်သမားကောင်းတယောက်အနေနဲ့အောင်မြင်ဖို့ဒီတက်ပို့ပြီးလေ့ကျင့်ကြပါလို့မှာကြားလိုတယ်ဘာမဲတရားရှိသေးလဲရှိပါပြောပေမဲ့အဆောင်ထဲမှာတူတူနေထိုင်လေ့ကျင့်စားတောက်နေကြတဲ့ရှူသားတွေပဲအတိထားမိတာပေါ့။အော်။ဒါဆိုတခြားသူတွေလည်းရောပေါ့။မင်းကပုံပြီးတည်ထားမိတာပေါ့။မင်းကရှင်ကြီးရဲ့လူပဲဖြစ်တယ်။ပြီးတော့အားလုံးထဲမှာတကယ်ရှာရှာလှတယ်။ဒါပါပို့ရီ။ကိုညာ။ရှေးလာဆိုအာဆီယံဘွဲ့တွေအတိတ်ကလူတွေတော့မှာဟုတ်တယ်နော်မင်းရောရှင်မခေါ်ဘူးလားရှင်ဟော
အပြီးတဲ့ရွေးရမယ်ဆိုတော့ရွေးခံမယ်လို့ချမ်းခဲ့မယ်ရွေးခံတယ်ပြန်အိတ်ဖီလို့ပြောတယ်တုံးမလေးလည်းပြောရဲမေဦးလည်းတကယ်ရှင်နေခုံနေမေဦးလည်းရွေးစင်တယောက်ဖြစ်ချင်တယ်ပြီးတော့ခင်မင်ရတဲ့သူတွေနဲ့မေဦးအစိုးရမခွဲချင်ကိုပညာကိုလည်းမေကလို့ပါပဲမေဦးအနေချလာတော့ဘာလဲခဲ့တငယ်ချင်းလားแกเจ๋งล่ะมันหนูหมดเลยดีเจ้าเนี่ยคู่เฉยมาวินคันเลยไปเอาเมย์ดิตู่ๆโกโก้ฉิบแต่สิทธิ์โตตันย้อเซนโลสู่ล่ะเฉิงกาลาเนี่ยตู่ๆตู้ลาแล้วสิปုံตระเปียงตัวอ่ะแล้วสิไม่รู้ขึ้นไหนล่ะไปดิเอาเดี๋ยวปัญญาอ่ะมะหนูหมูขึ้นเลยอ่ะหมอฮะคู่ปုံซันอ่ะไอ้ปုံซันป่องนี่ล่ะไอ้หนูปုံซันนี่တော့ไม่ป่าวป่าวดาแม้เมื้อขำนั้นจริงอ่ะดิแกมาทีแรกเลยไปขำนั้นนี่แหละคู่นี้มาบาเลยขึ้นเลยป่ะจะไม่ขำหรอกคู่ตัญญาไอ้ตองอัญญาจริงๆอายุเต็มเพียงแล้วမင်းလေးမေဦးရဲ့မေလေးဟိုမမမညာပဲနဲ့ဖြေရမှာနော်မမစီမှာမေဦးကိုညာချဘာကြောင့်မှမရှိပါဘူးဟိုလေမေဦးဒီကိစ္စကိုမေးသိရလားမသိဘူးနော်ဟုတ်တော့မေးမယ့်ကိစ္စကိုရင်ပြောလေမေဦးရဲ့ဟိုလေမမနဲ့ကိုပညာဘယ်လောက်ထိပတ်သက်တာလဲอ๋อดาล่ะมะม่ารอเงินตังค์เงินจีนนี่เลยไม่รู้เลยโหเมอู้ติจินน่ะมะม่าเนี่ยกูปัญญาตังค์เงินสินทรัพย์เนี่ยปูนี่ล่ะลูกอ๋อหอดาเว้ยเมอู้บอกมาเว้ยมะม่าเลยตรีท้ามีดอเลยมะม่าเนี่ยพูคว่าบลูปုံซันမျိုးเนี่ยตันอ้อสินตื่นนี่จ๋าเลยสร้าโอมะม่าเลยไม่คว้าจ้าနိုင်ดีเจ้าอ่ะตะคู่อ่ะတော့ฉันตื่นเสียงไม่อยากจะติดอูสุดาเว้ยThank you.
sugar ni baru sahaja. Sahala ni mabio. Oh, mabio hari ni mabio ni. Jangan awak mabio kalau ada view ni ya. Jangan lalu ni cium. Ah, ah, kau mana? Oh, jangan awak di pelu ni mabio jauh pula. Oh, jauh pun ni mabio. Cepat awak pelu apa? Oh, kau lalu mabio sah mula jauh. Ah, dah tu kau lalu sah ni apa mabio ayu? Mabio ni. Okay, so ini mabio apa? Jauh ni macam ni, lapa zon ni ada, tayar zon ni ada. Kau mana ni mabio cepat awak jenah? Obiyo, kau banyak ni apa tu? Dia ulama sihir, di cakar, di cakar ni ayuh le, mereka lagi boleh jadi. Obiyo le, kau banyak aku rumah sihir dah tiang ni nampak semua lagi melu. Ibu bapa mama macam mana? Yang kau masa nua kau banyak le, yang anak ada terpulang, mereka jadi ni yang ni ah. Jadi le, dia mau masa, nak asyik lagi sendiri sih, kan jual kau jah, mereka jadi ni lah. Kau benar, jenala. Oh, jenala pada memilih. Oh, kimi wenya le, mesui le, jenso dua wenya, mengalasi. Kau macam mana sekarang le, jijin saja. Pada mesui le, mengalasi, hujan macam hujan gaya jalan ya. Aku dah habis no. Mana? Jenala le, aku lagi baca no. ที่จะบอกว่าหน้าเดียร์เลยจ้าหนูไม่เชื่อพี่คนนี้หรอกเจ้าเราพบผู้ก่อเหตุนี่แต่เนี่ยแต่หน้าเดียร์พี่มาดูเนี่ยอายุนี่หกสิบสี่อ่ะเรื่องจริงอะไรเนี่ยล่ะคุณรู้จริงเนี่ยแล้วจะพิสูจน์ไหมเอาเด็กกูเป็นไงมามาเปล่าแม่ไม่รู้กูเป็นไงรู้ชุดใดด้วยที่เราก่อนสั่นใช้พี่โบ้ส่วนที่เราชุดเล็กนี่เนี่ยล้วนเลยเข้าไปเลย เดี๋ยวเราจะเอาหาลุงเงินเราตัวเองมาเช่าเลยอะไรพาเชนจะดีอะเก๋ที่แกบอกว่าฮะพี่อ๋อเลยเฮ้ยจิมาปูซ่าลายตาส่วนงานเงี้ยมันลาบอกซ่าวะเลยฮะคุ้มใจมาพ่อแม่กับปู่พี่ต้องมีซ่าลายหรอกฮะเจ้าละมาไปจับยาวเนาะนี่นั่งงานเล่าว่าผมเสด็จตัวแล้วเนาะแต่แม่งานเป็นยังไงยาวเนี่ยมีอะไรดีอะอะไรนี่รู้ว่าไหมฮะ อาเป๋ส่งเมียเราพาเธอเที่ยวเช้าไอ้หมาหมาเนี่ยเป็นยังไงบ้างพี่หมาเนี่ยไร้สารไอ้คนนั้นก็งงอยู่เลยยันด้วยมาด้วยหรอเลยเนี่ยว่าหน้าป่าเนี่ยเป็นนักจิตกรรมไอ้ตัวพี่ฮัตเก่งคงเจ๊ซูชิมมาเลย ทำไมฮะป้าทำไมเลยสุดที่จะจีนนี่ลาบีมา ดูที่จีเปลี่ยนเวทตัวถูกมาแค่ไหนฮะบ้าอุศรอะไรเนี่ยทำอะไรงานรู้อะไรที่นี่ดีวะมารู้เนี่ยจะมาไม่รู้อะไรพูดถูกที่อะไรไหมทำอะไรมารู้ว่าช้าจะก็ติดจีเลยฮะพ่อข้าเองนี่เปล่าอะไรมาเว้ยคุณน่ะงานเปล่าเนี่ยเปล่าเนี่ยเบี้ยเปล่าตัวมันไม่ติดหรอกพ่อข้า ที่มาจีนะมาลุ้นเนี่ยเอาอย่างเงี้ยเพราะว่าแต่ย้อนสิ่งเดียวมาเพี้ยบเพี้ยลุ้นอะไรเนี่ยลุ้นแบบยังไม่ได้ยาวเท่าไหร่เอ้ยไงสิ่งส่งตั้งยังจีมาเว้ยไอ้เนี่ยลุ้นอะไรอยู่แล้วสิ่งเดียวเนี่ยสิ่งเดียวอยู่เลยอะ
大米你了，哈，掐那了，俺要标三毛，我管俺要标三毛。你不能打麦也对着听你了，啊？没有这个外边嘛，你妈没能知道。俺不要让我哈，你有你了没有？没有找我那他妈查查的，可比没没呀，你两万遍都没呀。没有，你妈没能让我走。妈没有，你要收到这样，你给我带命的这么多个，那越是身体强，越钱比你钱比他了。找我那钱也得苦的，这样都不来留下了哈。这些嘞，爸妈这些不好，哥他不都不要来这些了。没有阿姑骗你啦，没有阿娘干来呀了，没有阿玲干来呀了，哥老骗你啦。这些呢，爸妈没在乎。没有，就他这样说了。姑奶奶呢，下来过，弟弟年年呢，来看奶奶嘞。将来呢，别到那里阿龙那边上学了嘞。你那还能说了？我他妈今天就你来家了吧？你周末去偏门介绍，俺老百姓们呢？俺妈打工去的。没有谁的妈妈今年拿过他呀？你老帮咱娘呢？手打的药片呢？没有不留家，我留下嘛嘞？没有也过有过来介绍的阿老，俺家跟身边多麻烦。俺开一家，身边别的有说呢？没有也谁的？别骂宝妈呗，熟悉别吧。我家个那啥东西没有，阿四爷这么多见面，他那别变么多，都学了嘛。哎嘛，俺们他妈下班了嘞，没有他们收摊的多，没有路以前没有那点事，等下包了有人别吧。这嘛没有，没有个都下干部，没有没有事嘞，这么多吧。没有嘛差嘛吧，是大数了，单话低个，过一过了大年。我话有打本呢咪，而且我开门冇讲那多的要嘛。好的，没有话不讲，真的。比如，不讲都别吃了没？大妈好，不讲都吃困巴拉了没喽？
ตัวเมียเลยเนี่ยกูหาผู้แทนชูตาเดียวใจมีเนี่ยตําเราด้วยอโจมาผุ่นไหนมั้ยลาแต่ๆซงๆต้องมากูอ่ะซวยนะทําไมตัวมันนําหน้าเสียเลยไอ้ห่าพ่อก็เทศน์ซ่ามาบ่หนอมูอ่ะกูเผอท้าให้สกาคนตีบ่จูซาနေมั้ยกูติบาเลย ကိုမပါပြစေနိုင်ဘူးကိုကမေဦးစိတ်ချမ်းသာကိုတည်ငြိမ်အေးချမ်းကိုပြီးတော့အောင်မြင်မှုတွေအနည်းကဆုံးလူတယောက်ဖြစ်အနာမရှိနေချင်ပါတယ်ကျွန်မမှန်းတာချင်ပါတယ်ကိုမညာဒါပဲတခုပဲရှိတယ်ကျွန်မရဲ့နှလုံးသားရေးရတာ ลูกเรียกกังไต่ขาดิสุดตะสิทธิ์ดิด้วยเกเรเช่นเนาะพิมพ์นี้จังจม้าเนี่ยนำลงตาจม้าตะวันเนี่ยตุสีมาลุละซอชิเลยจังนะดาเมียเมยูด้วยน้องผู้ใหญ่มาเตียละซอ นี่บาดิเอ้ยปิสิอ่ะปัดตัดแต่ตัวฤทธิ์อ่ะแม่ที่อ่ะตีหน้าแม่ปิสิบาหุบดอหุบบาดิกายแกงชินนี่ด้วยทิ้งทิ้งหวนชื่อดิโลช่วยเปล่าหวนเลยชื่อได้มั้ยล่ะดาเลวะถ่าไล่ตาเนี่ย คนในอนิสงส์มาชื่อบ่ตีชาว่าพี่ไม่รู้จริงแล้วล่ะไม่รู้จริงแล้วล่ะ
ေ့ရမညာအောင်တဆင်မေးဘူးဘာကြောင့်ဆင်းပြီလဲဆိုလေးပြေးလိုက်ရတာလဲကျမယုံကြည်ချက်အရာမေဘူးကံကောင်းစီခြင်းလို့ပါမေဘူးတို့အရာရာကိုဆုံးလုပ်လိုက်တဲ့သဘောလားကျမမေဘူးကိုအဆုံးရှုံးမခံနိုင်ဘူးအထူးသဖြင့်နိုင်ငံကုံဆောင်မြမတက်မတော်တနက်ပြည့်အသင်အတွက်အကောင်းဆုံးရှူတာတရားကိုကိုရေးကိုတာကိစ္စအတွက်နဲ့ကျမအဆုံးရှုံးမခံနိုင်ဘူးအော်ဘာကြောင့်ကိုနှလုံးသားကိုဖိအားတွေပေးနေရတာလဲကျွန်တော်တော့နော်မှုထိခိုက်ခံစားနေရလို့ကျွန်တော်မြင်နေတော့ကျမခံစားနေရတာအထက်ကျမရဲ့တိတ်ခါတရားပို့ပြီးအရေးကြီးပါတယ်ဘိုးကြီးအခုချိန်မှာကျမပြိုင်မွေးကိုပဲအာရုံစိုက်ချင်တယ်တနက်ပြည့်ရဲ့အခြေခံအကြဆုံးနီးစနစ်ဖြစ်တဲ့တက်မှန်မောင်းပေါ်နားလေပါတယ်ကျမရဲ့အသက်ရှူနှောင်းနေရောမမားခြင်းဟောတည်ငြိမ်ခြင်းနဲ့ကျွန်တော်နှောင်းမှုတနာရပြာနှောင်းမှုရဲ့စိတ်တွေရောနှောင်းမှုရဲ့ဘဝပါတည်ငြိမ်အောင်တော့ကျွန်တော်နှောင်းမှုနာမနေပါပဲခြင်းနဲ့ကျွန်တော်တော်မူဘောအတွက်ကောင်းဆုံးလက်တော်ကိုဖြစ်ချင်ပါတယ်ကျေးဇူးတင်ပါတယ်ဘိုးကြီးဘိုးကြီးရဲ့စကားတမောက်တကယ်ပဲနှွေးထွေးစေပါတယ်ဒါမဲ့တမားတို့လိုရှူတာတွေအတွက်ကိုနဲ့အသားကျပြီးသားတဲ့တလက်ကနေနောက်ထပ်တဲ့တလက်ကိုပြောင်းကြိုင်ဆင်းမပြေဘူး။အားကြောင့်ဒီမှာနှလုံးသားနဲ့အံဝင်ခွင့်ချဖြစ်ဖို့အတွက်အချိန်နဲ့နေပေးပါ။နောက်မလို့အစီအစဉ်ရှူတာတယောက်တည်းတခြားတဲ့နယ်လက်နဲ့တာချဖို့ဆိုတာအချိန်လေးယူဆမှာပေါ့။ဘိုးရဲ့ပြစ်မှတ်တစ်ခုကိုအပြင်ကွင်းအနားကွင်းနေနဲ့ရစ်ပတ်ဖွဲ့စည်းထားတယ်ဆိုပေမဲ့ဒီကအကြဆုံးအမှတ်ရမယ့်နေရာဘဟုဘဟုထိမှဗီရမှချန်ပီယံဖြစ်မှာပေါ့လားဘိုးကြီးအနေနဲ့ဘဟုမှရှိရဲ့ကျမရဲ့နှလုံးသားကိုဗီရအောင်ထိအောင်ဖြစ်ဖို့တော့လိုပါသေးတယ်အချင်းယူပြီးတော့လေ့ကျင့်လိုက်ပါအောင်Say hold me, baby, she knows
န်နိုင်ငံတွေကြမြန်မာဆိုတာကုန်းချွဲဝင်ကြွားအာဆီယံအာမီတွေကြရှင်ကပြတ်နပ်ပြေဆိုလာI'm not afraid to die.
แกพ่อนี่น่ะเนาะกองทุนอึนกันเนาะลอลอเสร็จฟิลิปปินส์อึนဖြစ်တယ်เนาะအဲ့တော့ငါတို့ကဒီဘက်မှာရှုံးလို့ရှိရင်တခါတွေ့ရမယ်အဲ့တော့ရှုံးမိထွက်เสียအကြောင်းမရှိဘူးအဲ့တော့ငါတို့တခါတည်းနိုင်အောင်ဘူးပြန်ရမယ်အဲ့တော့ငါတို့ပထမရောက်အောင်လဲမင်းတို့ငါတို့လေ့ကျင့်ထားပြီးသားဖြစ်တယ်အဲ့တော့ဒီဘက်မှာပထမရောက်အောင်ရေကုန်ရေခန်းသာမင်းတို့ပြစ်ဖို့လိုတယ်မြန်မာနေပြီ Move and shoot.
ငါတို့မကြခင်မှာဝဲခွာကြရအဲ့မကြခင်မှာပဲနောက်နှစ်အတွက်စကန်းသွင်းလေ့ကျင့်မှုငါတို့ပြန်ဆောင်ကြရအဲ့ဒီအချိန်မှာမျိုးဆက်တဲ့လူငယ်အများပြပါဝင်လာကြမှာဖြစ်တယ်ဒီနေ့ပြိုင်ပွဲမှာ မတို့မြမတက်မတော်အတင်းဟာနိုင်ငံအလိုက်အဆင့်၅နေရာမှာယက်တည်နိုင်ခဲ့တယ်။ထိတ်ဆုံး၅တင်းနေရာမှာရှိနေခဲ့တယ်။ယခင်နှင်းပြားကယက်တည်မှုနဲ့စာရင်ဒီနေ့ဟာအခြေအနေအင်မတန်တိုးတက်လာတယ်လို့သုံးသပ်လို့ရတယ်။အဲ့ဒီအတွက် ရဲဘော်တို့အားလုံးကိုဂုံပြုတ်တယ်။အခြေအနေကိုသုံးသပ်ရမယ်ဆိုရင်တနက်ပြစ်အာကစားဟာအာမီအဆင့်ပြိုင်ပွဲဟာပုံမူကွဲပြားခြားနာတာကိုတွေ့ရမှာဖြစ်တယ်။စစ်မြေပြင်သုံးလက်နက်တွေခြေမုံရေးရိုင်ဖယ်တွေနဲ့ပစ်ခတ်ရှင်ပြန်ရတာဖြစ်တယ်။အဲ့ဒီလိုပစ်ခတ်မှုမှလည်းလှုပ်ရှားမှု ပြေးလွားမှုလင်းမြန်မှုတွေနဲ့ပြစ်ခတ်ရှင်ပြန်ရတာဖြစ်တယ်။တနည်းအားဖြင့်ပြောရမယ်ဆိုရင်ခက်ခဲကြမ်းတမ်းမှုတွေကိုနီးစနစ်နဲ့ပေါင်းစပ်ပြီးရှင်ပြန်ရတာဖြစ်တယ်။ဒီနေရာမှာလူနဲ့လက်နဲ့စွမ်းဆောင်မှုဟာမျှတာကိုလိုတယ်။လူကလည်းစွမ်းဆောင်ရင်ကောင်းမယ်လက်နဲ့ကလည်းအရေးအချင်းပြေးဝမယ်ဆိုရင်တော့မလွဲမသွေအောင်ပွဲစင်နိုင်မှာဖြစ်တယ်။ ဒီနေ့ပြိုင်ပွဲမှာအင်ရှင်ဆိုတဲ့အသိစိတ်ဓာတ်နဲ့မင်းတို့ရဲ့ကြိုးစားမှုတန်ဖိုးထားလေးစားမှာဖြစ်တယ်။ကဲတန်းဖြုတ်ပြီးရင်မင်းတို့တက်ရင်တက်ဖွဲ့တွေကိုပြန်ဖို့ပြင်ဆင်ကြ။ဝေးထက်ခဏနေ ကျမခေါ့အမြန်ဆုံးသတင်းပို့ရအောင်။အော်ပရှင်ဒီအမိန့်နဲ့အတူအရေးကြီးတာဝန်တစ်ခုရှိတယ်။ကျွန်တော်ခုပဲသွားလိုက်ပါ။ ကုထောင်းကုထောင်းဘယ်သွားမှာလဲ။ ရေးပေါ်တာဝန်တစ်ခုပါ။ ကျွန်တော်နော်မူရဲ့နှလုံးသားပတ်ဟုတ်ထီအောင်ပြင်နိုင်ပြီလား။ကျမတို့ပြန်ဆောင်တွေ့တဲ့အခါဒီထက်ပိုပြီးပြည့်စုံလေးနဲ့တဲ့အဖြစ်တစ်ခုပေးဖို့ကျမပြင်ဆင်ထားပါမယ်ကိုတော်။ကျေးဇူးတင်ပါတယ်နော်။ အားလုံးရဲ့တိုင်းစစ်ဌာနချုပ်နေမြေတွင်မှာအရေးပေါ်တာဝန်တစ်ခုထားဆောင်မှုအတွက်မင်းတို့ချက်ချင်းခေါ်ပြီးတောင်းပေးရတာဖြစ်တယ်။မင်းတို့ထမ်းဆောင်ရမယ့်တာဝန်ကိုထပ်ပြီးပြောပြရရင်ကုခိုင်ရဲ့အရှိချမ်းအသင်းတာမြင့်နေမြေတွေကိုဝင်သွားရယ်ပြည်တွင်းပြည်ပပူးပေါင်း NGO ဖွဲ့ကိုအဲ့လိုခေါင်းဆောင်တဲ့တနက်ကင်အဖွဲ့ဖမ်းသွားတာ မနေ့ကနာတီဝင်တွေကိုဖြတ်သွားပြီးမှတည်ရတဲ့အတွက်အခုချက်ချင်းပြင်ဆင်စုဖွဲ့ပြီးလိုက်ဖို့ဆောင်ရတာဖြစ်တယ်။ခမန်းရန်သူအင်အားနဲ့ဖွဲ့စည်းဖို့မင်းတို့စီမှာပေးထားတဲ့အတွက်သိစိတ်တော့မှာမပြောတော့ဘူး။မင်းတို့အဓိကထားပြီးလှုပ်ဆောင်မယ့်တာဝန်ကတော့ NGO ဖွဲ့ကိုတစ်ဖက်နိုင်ငံတည်းရောက်မသွားခင်
ဘေးကင်းလုံခြုံစွာနဲ့ကဲတင်ရမှာဖြစ်တယ်။အေးအချိန်ကန့်သက်ခြင်းနဲ့အကွာအဝေးကန့်သက်ချက်ကိုနည်းနိုင်သမျှနည်းအောင်ပူပေါင်းစစ်စီရင်ကွန်မန်ဒိုဖွဲ့ဖွဲ့စည်းပေးလိုက်တယ်။ရန်သူရဲ့အနည်းဆုံးမြေပြင်နေရာမှာစဉ်တက်ရမှာဖြစ်တဲ့အတွက်မင်းတို့အားလုံးအထူးယူဆိုင်ပြီးတော့ငါမှာခြင်းနဲ့ဘုံမှုထဲအောင်တော့အော်ရှင်းနဲ့ထွက်ထွက်ချင်းလမ်းခေါ်လိုက်ရတယ်။အာဆီယံတနက်ပြပြိုင်ပွဲပြီးဆိုတော့ငါချိန်လို့ရမှာ။ဘာပဲဖြစ်ဖြစ်လေစစ်သားဆိုတာတောင်ဝင်ကိုဥထိတ်ထားတာပဲ။မင်းတို့တွေအားလုံးပေးအပ်တဲ့တောင်ဝင်ကိုကြည်ပြွန်စွာစောင့်ရွက်နိုင်မယ်လို့ငါယုံကြည်ရဲ့။ကဲအချိန်မရှိဘူး။ရဟန်းရင်လည်းစောင့်နေ။မင်းတို့ဆက်လုပ်ကြ။ကူငါတို့လိုက်နေတဲ့ရန်သူဟာမြေပြင်တရင်တွေအရဒီညမှာရှိနေတယ်လို့အကြမ်းအဖျင်းခန့်မှန်းထားတယ်။ငါတို့အားလုံးလေကြီးနဲ့ဆင်းသက်ရမယ့် drop zone နေရာကိုဒီညကိုရွေးထားတယ်။ဒီညရန်သူနဲ့အနည်းဆုံး2နာရီခရီးကွာဝေးလောက်မှာရှိနေတယ်။ရဟန်းဟာငါတို့ပြည်တတော်အမြင်အနေ drop လုံးမှာဖြစ်တဲ့အတွက်ရန်သူဘက်ကနေရဟန်းနဲ့ငါတို့ဆင်းသက်လာတာကိုမြင်နိုင်တွေ့နိုင်ကြားနိုင်တဲ့အနေအထားမှာမရှိဘူး။လုံခြုံမှုအရငါတို့အားလုံးရဲ့လေကြီးတွေကိုအမြင့်တွေ3000ရဲ့အထက်မှာလုံးဝမဖွင့်ပါဘူး။ drop zone နေရာမှာအကျန်းအားဖြင့်လေယာဉ်အရှိဘက်ကနေတက်ခတ်နေပြီးတော့မှဒီတက်ခတ်တော့က3မိုင်နဲ့5မိုင်အတွင်းမှာပဲရှိတယ်။အဖွဲ့တက်မြေပြင်ရောက်တာနဲ့ချက်ချင်းပြင်းထုတ်မယ်။ကျန်တဲ့အဖွဲ့တွေအားလုံးအုတ်ထုတ်တဲ့လေကြီးတွေကိုစဉ်းစားကြည့်တိမ်းဆဲပြီးတော့အမှတ်အသားနဲ့ဖွက်ကြတယ်။ငါတို့အားလုံးရန်သူကိုနောက်ကိုလိုက်ရမယ်။အကွာဝေးနဲ့ဖြည့်တွေ့မဲ့အချိန်ကိုအတိအကျမခံမနိုင်တဲ့အတွက်ဒီခါနဲ့စီးပွားအတွက်ကျောဝိတ်တွေကိုအပေါ်အဆုံးပြောင်းပြင်ဆင်ယူတာစစ်မြေပြင်အချက်ပြစနစ်တွေကိုဒီချမ်းမြန်အောင်ကြည့်ဘာမရှင်းတာရှိလဲပြပါမရှင်းဆက်လို့
Lan lan lan!
这个是不是不是ชิเมเนียไม่รู้ไล่ลาแกหรอกอ่ะเฉยนี่ฤาสู่ราตะเนียได้มาจะตัดหนีมาอ๋อน้องสิ้นแม่นเนี่ยฉิชินเนี่ยสิ้นแม่นเนี่ยนินาขันมุด้วย
ောင်းဆုံးချိန်ကိုပြန်ရောက်လာမှာပါမမကိုထအောင်တော့မျော်လင့်ချက်တွေအများကြီးတွေးမထားပါဘူးလေဖြစ်လို့လဲဆိုတော့ပကတိဖြစ်နေတဲ့အခြေအနေလေးကိုပဲရိုးရိုးသားသားလက်ခံပြီးဖြစ်နေရတာဟုတ်ပါပုံပြီးဖြူစင်နေလို့ထင်လို့ပါချစ်သူတယောက်ရဲ့အဖြစ်ချင်းဆုံးဆန္ဒကတော့အရင်လိုအခြေအနေမျိုးနဲ့ပြန်ပြီးမြင်ချင်းတွေ့ချင်နေတာပဲရှိပါလေ။ကိုထက်ကမေးဘူးလေမမရေ။မေဦးနဲ့ကိုပညာတို့တယောက်ရဲ့နှလုံးသားပဟုတယောက်ကမှန်အောင်ပြတ်နိုင်ခဲ့ပြီလား။မေဦးကလည်းဝန်ခံခဲ့ပါလေ။ပြောကိုတက်ကပြောသေးတယ်။သူကတော့မမရဲ့တန်ရောစင်ဆိုရဲအနာခွင်လေးကိုပဲမအောင်ပြစ်နိုင်ခဲ့သေးတယ်။ဆိုရင်ရောဟိကိုထောင်ကျမရဲ့နှလုံးသားကိုဆိုရတဲ့ပူပီလေးနဲ့နှဆိုင်နေနေရာလေးတစ်ခုဖြေရအောင်ပြနိုင်ရဲ့ပြီဆိုတာကျမပြောဖို့တဆောင်းနေတယ်ချာပါဘူးကိုထမိုင်ကိုထအောင်ကြားနိုင်တဲ့အခြေတည်းအလားဟုတ်ပဲကြားပါစေဒီမှာစောင့်နေပါပါတနေ့နေ့နေ့ဆေးနေ့ဟမ်ဟမ်ကလေးပွင့်လာ
变马的宝剑，你这边没挂枪，那鬼谷子有。